မရှိအခုမင်းတက်မြို့ရောက်နေတော့ဒီမင်းတက်မြို့မှာပြလိုက်တတိလေးရှိရယ်ဆိုရယ်လာပြီးတော့မရှိလေးလာနေရအဲထဲမှာဘာရှိမှန်းမသိဘူးဒါပေမဲ့လောဆယ်မင်းရတော့ကစိတ်ဝင်စားစရာလေးအခုမင်းလာပါမင်းလာဒီတိုင်းလေးကဘာတိုင်းလဲတော့နတ်တိုင်းနတ်တိုင်းအတိုင်းကဒီမှာကျတော့နနောက်တတိုင်းကိုတကောင်စီအိုက်မှာခြေပြီးဒီမှာတိုက်ရတာညာနဲ့တတ်တယ်လှန်နဲ့ထိုးတယ်ပြီးရင်ကောင်းဖြတ်ပြီးဒါကောင်းဖြတ်ပြီးတင်းနေတာဒီပွဲ၃ရက်ကျင်းပတယ်၃ရက်မြောက်မှာဟိုကြောက်ပလင်တယ်ဒီအမှတ်အသားတွေကျတော့ဒါပါသွားတယ်ဒီကိုစားပြူတာဩအာတန်လွင်ချက်ဩတန်လွင်ချက်ဒီ၅တိုင်းကကျဘာကိုကိုစားပြူနနောက်၅ကောင်လောဆယ်မင်းရတော့ကသိဝင်စားပြရတယ်အကြည့်ချာကောင်းကောင်းနဲ့အများကြီးပဲ။ဒါအပိုးတတ်ထားတာ။ဟုတ်။အခုနောက်ကျွန်တော်တို့နနောက်၅កောင်းဆိုတော့ရှိမှာ၅တိုင်ဆိုတာ3 4 5 6កောင်းဆိုတာ။ဟုတ်။ပြီးရင်သူကခေါင်းဆောင်စင်ပြီးဂျိုလေးအဲ့လိုဖြုတ်လိုက်ဖြုတ်ပြီးအဲ့မှာခေါင်းရည်ပြီးထက်။အဲ့ခေါင်းဆောင်ကိုတတ်ဒီမှာဂျာမဲနေတော့။ဟုတ်။ဒါအောက်ချင်းကတောင်းဆိတ်တောင်းဆိတ်။ဒီဟာပန်နဲ့လို၉ယောက်ပဲကြမ်းတော့ตามันချင်းมาဒီဟာကြီးအဲ့လိုပန်ထားဩဒါတော့အခမ်းအနားရှင်အခမ်းအနားပွဲဒီမှာဒါပတ်စံနေမှာဒါမှထပ်ဘူးနှခေါင်းနဲ့မှာဒါတော့ကျွန်တော်လည်းတိတ်မထမ်းချင်းဝါကြောလေးကိုခေါ်ထားတာဒါတင်းဟက်လက်သေးဒီမကောင်းဆိုးဝါးလို့မဝင်အောင်တင်းဟက်လက်သေးမှာလည်းမွေးချီတဲ့တင်းဟက်လက်သေးပဲရာဒါအဲ့ဒါအလုပ်တစ်စရာတော့တော့သူတယောက်တည်းပဲတော့လာဒါတော့2600ကျော်ကျော်ရှိတဲ့ပတိသူတို့ခံဖန်းချီပေါ့နော်ဟုတ်ဟိုမျိုးဆက်90ရှိဒါရအမွေကျူးရအကုန်မွေကျူးမွေလေးတွေသူတို့ကတွင်းလေးတွေပြီးဆက်ထားဒါလေးရအောင်အကုန်ဒါချီအကောင်တရာချီတကောင်ကအစွဲအစွဲနဲ့ချောင်းမဲ့ပါတာလေပြီးတော့ချီမှာပဲအစွဲပါတယ်ဟုတ်ဟအလိုမျိုးမို့ဆိုးမိမလေးအဲ့လိုဝတ်တာတို့ယောက်ျားရဲ့အကုန်ကိုခေါ်တာသူ့ယောက်ျားဘလောက်ဆွမ်းနေလဲဆိုတာပြတာဒါကြတော့ကျွန်တော်တို့ပကံဖြစ်တဲ့စောတဲ့ပစ္စည်းကိုเนาะကျွန်တော်တို့ချင်းကဘီဝနဲ့လာတယ်ဆိုတော့အထောက်အထားတွေပါလေဒါဒီခေါင်ချက်တက်ဟာစံမီစံမီစံမီနဲ့စဝါရှိတယ်လူတို့စတ်တို့ပြောင်းအော်လူအဲစောက်ထဲမှာငငယ်တော့တင်ရအဲ့အဲ့ဒါကိုချဲတဆေးနဲ့ရောဒီထဲထဲဒီဟာပြဖျောင်းလေးကထားအဲ့ဒါနဲ့ပေး6လ9လကြာမှဖွင့်တာဖွင့်ပြီးငါပြောရနေနေထည့်ပြီးမှရေထည့်လိုက်တာရေပြီးထည့်ပြီးသူကဘလူတန်ကြတော့တာသုံးတာဝါပေါ့နော်အဲ့ဘလူတန်ကိုအောက်ကိုအဲ့လိုထိုးထည့်လိုက်တကယ်လို့ဒီတိုင်းဆုပ်ချင်တီရနဲ့ဆုပ်လိုက်တာအော်တကယ်လို့အရေကိုအပြင်ထုတ်မယ်ဆိုရင်ဒီနဲ့ကိုဆက်လိုက်ဘလူနန်နဲ့တည်တော့ကြိုက်တယ်ရေဥစားဒါထမင်းစားတဲ့ဒါထမင်းထည့်ဒီဘက်ကဟင်းထည့်ပြီးလို့ရှင်စားပြီးတောက်ပြီးသွားလို့ရှင်ဒီမှာငါ့ကိုကြည့်ထားကတော့ချိန်ထားလို့ပုံရတယ်။မိုက်တယ်နော်။အခုမီရှဲမင်းတက်မျိုးကိုရောက်တော့ဒီမင်းတက်မျိုးမှာရှိရဲ့ဒီပြလိုက်လေးကိုလာပြီးတော့လေးလာဖြစ်သွားတယ်။တကယ်ကိုချင်းရိုးရာနဲ့ပတ်သက်တဲ့ပစ္စည်းအဆုံဆုံးရှေးကြဆုံးပစ္စည်းဒီမှာရှိရဲ့ပြလိုက်ကတေးတေးလေးပဲမလဲ။ကျေဥစိတ်ဝင်စားကြအောင်လည်းပစ္စည်းတွေနဲ့ပြည်နေရ။အာဆိုင်းဘုတ်ကလည်းမရှိဘူး။တော်တော်လေးကိုမေးမြန်းပြီးတော့လာရတယ်။ဒါပေမဲ့ရောက်တယ်ဆိုလို့ရှိရင်တော့ဟိုကမဖြစ်မနေဘူးပြီးတော့ဒေတာတင်နေ။ဆိုတော့အာမင်းတို့မျိုးရောက်တယ်ဆိုလို့ရှိရင်ဒီကြားလိုက်ပြီးတော့လာပြီးတော့ဒီလာပါမယ်နော်။တာ